မင်္ဂလာပါခင်ဗျာမြန်မာအတန်ရဲ့ရုပ်မြင်သံကြား MRTV ကနေပြီးတော့အပတ်စဉ်အစီအစဉ်တင်ဆက်ပေးနေတဲ့မျက်မှောက်ရေးရာသုံးသက်ဆရာအစီအစဉ်ကကြိုဆိုပါရခင်ဗျာဒီတစ်ပတ်မျက်မှောက်ရေးရာသုံးသက်ဆရာအစီအစဉ်မှာဆိုလို့ရှိရင်တော့ဒါမကြခင်ကာလတွေအတော်အတွင်းထဲမှာဒါလွတ်တော်တွေကိုရောက်ရှိလာတော့မဲ့ဒါသတင်းချက်လက်တွေကိုဒီရယူပိုင်ခွင့်ဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီးတော့လက်ရှိဒီဥပဒေကြမ်းအနေနဲ့ဘယ်လိုအခြေအနေကိုရောက်နေတယ်ဘာတွေဆောင်ရွက်နေတယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒါဒုတိယပိုင်းအနေနဲ့ကျွန်တော်တို့ဒါပြည်ကြီးခင်အရက်ဖက်လူမှုအဖွဲ့အစည်းကဆရာဦးတန့်လွင်ထူနောက်တစ်ခါဒီမြမသတင်းမီဒီယာကောင်စီကအတွင်းရေးမှူးဖြစ်သူဆရာဦးတီဟာစောတို့ကိုကျွန်တော်တို့ဒါဖိတ်ခေါ်ပြီးတော့ဒုတိယပိုင်းအနေနဲ့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဆရာတို့ခင်ဗျဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါခင်ဗျဆိုတော့ခင်ဗျဒါကျွန်တော်တို့ဒါပြီးခဲ့တဲ့အပတ်မှာဒါကျွန်တော်တို့ဆွေးနွေးခဲ့တဲ့အထဲမှာဆိုလို့ရှိရင်တော့ဒီသတင်းဒီနိုင်ငံပေါင်းလက်ရှိနိုင်ငံပေါင်း100ကျော်မှာဒါပြဋ္ဌာန်းပြီးတော့ကျင့်သုံးနေပြီဖြစ်တဲ့သတင်းအချက်အလက်များရယူပိုင်ခွင့်ဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဥပဒေကြမ်းကိုဒါပြင်ဆင်ရေးဆွဲပြီးတဲ့အခါမှာမကြခင်ကိုဒါလွှတ်တော်တွေကိုတင်ပြဖို့တင်တော့မဲ့အခြေအနေမျိုးတွေဒါရောက်ရှိနေတဲ့အခြေအနေကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာပေါ့နော်ဆိုတဲ့အခါမှာဆရာပြဒီအပေါ်မှာဟောဒါဆရာတို့ရပ်ဖက်လူမှုအဖွဲ့အစည်းတွေကနေပြီးတော့ဒီနိုင်ငံတကာစံနှုန်းသတ်မှတ်ချက်တွေအရဒီဥပဒေကြမ်းထဲမှာအဲမပါမဖြစ်ဘလို့အကြောင်းအရာမျိုးတွေပါဝင်သင့်တယ်ဆိုတဲ့ဟာမျိုးတွေရောဆရာတို့အနေနဲ့ဒါအကြံပြုတင်ပြတာမျိုးတွေများဒါလောက်ခွင့်ရှိခဲ့လားပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်သိလိုပါတယ်ခင်ဗျာအဲကျွန်တော်တို့ဒီဟောပေါ့အဒီအိုင်ဥပဒေခေါ်တာပေါ့နော်အတူကောပြောရင်တော့ဒီသတင်းချက်လက်ရပိုင်ခွင့်ဥပဒေနဲ့ပတ်သက်ရင်သူကသူ့မှာလည်းထူးခြားတာတွေတခုရှိရယ်ဒါဆိုတော့နိုင်ငံတကာဒီဟိုအဖွဲ့အစည်းအနေနဲ့အဲဒီကျွမ်းကျင်သူတွေပေါ့နော်ဒီဥပဒေပေါ်မှာလုပ်တဲ့အဖွဲ့အစည်းအနေနဲ့သူကဒီဥပဒေအမှတ်ပေးတဲ့အဲသူကစနစ်တွေရှိရယ်ပေါ့နော်အဲဘယ်နိုင်ငံအကောင်ဆုံးလဲဘယ်နိုင်ငံကတော့ဘာကြီးလိုအပ်သေးလဲဆိုတဲ့ဟာပေါ့အစင်သတ်မှတ်တာတွေရှိရယ်သူအဲ့လိုသတ်မှတ်တဲ့နေရာမှာအခြေခံသွားမှုခုနှစ်ချက်ကိုသူကစဉ်းစားတာရှိရယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဥပဒေကိုကြီးဆွဲတဲ့ခါကျရင်လည်းကျွန်တော်မျှော်လင့်တာဒီမှုခုနှစ်ချက်ပေါ်မှာဘလောက်ဘလိုမျိုးသူတို့ထည့်သွင်းစဉ်းစားမလဲဒီပေါ်အကောင်ဆုံးဖြစ်အောင်ဘလိုလုပ်မလဲဆိုတဲ့ဟာမျိုးကျွန်တော်တို့ကဒီလိုအခြေခံမှုနဲ့စဉ်းစားရတာပေါ့အဲ့တော့ဒီခုနှစ်ချက်ကဘာလဲဆိုတော့ပထမတစ်ခုကဒီဥပဒေဒီကျွန်တော်တို့သတင်းချက်လက်ရပိုင်ခွင့်ဦးစားပေးရမယ်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့ရေးဆွဲတာဖြစ်ရမယ်ဆိုတဲ့အချက်ရှိရပါတော့။နောက်တစ်ခုကတော့ကျွန်တော်တို့ဒီသတင်းချက်လက်တွေကဘယ်လိုသတင်းချက်လက်တွေဖြစ်ရမလဲဆိုတာကိုကြည်ကြဲပြန့်ပြန့်နဲ့အကျုံးအနေနဲ့ပဲကိုသေချာသတ်မှတ်ထားဖို့လိုတယ်။နောက်ပြီးတော့ဒီသတင်းချက်လက်ကိုသာရယူမယ်ဆိုလို့ရှိရင်နော်တောင်းဆိုသူတွေအနေနဲ့ဘယ်လိုမျိုးလွယ်လွယ်ကူကူဖြစ်အောင်အဆင်ပြေအောင်ဟိုနောက်ဆုံးကုံကုံပြောလို့ရှိရင်ဟိုစာရေးစာဖတ်ဖို့အခက်အခဲရှိရလူဆိုရင်တော့ဘယ်လိုနည်းနဲ့တောင်းဆိုရမလဲဆိုတဲ့သတင်းချက်လက်နဲ့ပတ်သက်တဲ့တောင်းဆိုပုံတောင်းဆိုနည်းတွေနဲ့ဟာတွေလုံထုံးလုံနည်းတွေကိုလည်းသေချာသတ်မှတ်ပေးရမယ်ဆိုတဲ့အချက်လက်တွေပါတယ်။နောက်တစ်ခုအရေးကြီးတဲ့ဟာကတော့ကျွန်တော်တို့ချင်းချက်ပါ။ကျွန်တော်လျှို့ဝှက်လို့သတ်မှတ်လို့ရတယ်။ဟုတ်ပြီသတင်းချက်လက်ကိုတောင်းတယ်။ဒါပေမဲ့ဘယ်လိုသတင်းချက်လက်ကိုတော့မပေးပါဘူးဆိုတာကိုဥပဒေမှာသတ်မှတ်ထားမယ်။ဟိုဒါလည်းမူထဲမှာတခုပါပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ကတကယ်လို့တောင်းလို့မရတဲ့သတင်းချက်လက်ကိုကလည်းဒါကိုလိုအပ်တယ်လို့ထင်တယ်။အဲဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးသွားပြီးတော့တောင်းမရတဲ့ဟာကိုဘယ်လိုပြန်အယူခံဝင်ပြီးတောင်းမလဲဆိုတဲ့သတင်းချက်လက်ပေါ့နော်။အဲ့တော့ကျွန်တော်တို့သတင်းချက်လက်ကော်မရှင်တို့ဖွဲ့မျိုးကိုသွားပြီးတော့အဲဟိုအယူခံဝင်အရေးဆိုပြီးတော့ဒီသတင်းချက်လက်ကိုပြန်ရအောင်တောင်းမယ်စသဖြင့်ပေါ့နော်။ဒါမျိုးတွေနဲ့ပတ်သက်တဲ့ဟာမျိုးကျွန်တော်တို့ထပ်ထားလို့ရှိရယ်။နောက်တစ်ခုကတော့တကယ်လို့ဒီသတင်းချက်လက်တောင်းတာအနှောက်အယှက်ပေးရတယ်။နော်ဒါဆိုလို့ရှိရင်ဟိုဘယ်လိုမျိုးအရေးယူမလဲဆိုတဲ့အကြောင်းအရာတွေထည့်သွင်းထားဖို့လိုမယ်ပေါ့။နောက်ပြီးနောက်ဆုံးတစ်ခုကတော့ကျွန်တော်တို့တွေအဲကျွန်တော်တို့ဒီဟိုဒီသတင်းချက်လက်တောင်းခံပိုင်ခွင့်နဲ့ပတ်သက်တဲ့အကြောင်းအရာတွေဒါကအများပြည်သူကတောင်းရင်ဒီသတင်းချက်လက်တွေပေးရမယ်ဆိုတဲ့ကိစ္စရပ်တွေကိုသက်ဆိုင်ရာဌာနဆိုင်ရာဒီအကုန်လုံးကိုတောင်းဆိုမဲ့ပြည်သူတွေအကြားမှာပို့ပြီးတော့တည်လာအောင်လို့ဒါအချိန်ယူပြီးတော့ဒါမြင့်တင်ဆောင်ရွက်ရမယ်ဆိုတဲ့အချက်လက်တွေကိုဥပဒေထဲမှာအခြေခံထည့်သွင်းစဉ်းစားဖို့အတွက်ဒီလိုရှိပါတယ်အဲ့တော့ဒီအခြေခံမှုခုနှစ်ချက်နဲ့ကျွန်တော်တို့ကဒီဥပဒေတစ်ခုကိုသူကအဲ့လိုအကဲဖြတ်တာပေါ့နော်ပြောဆိုလိုချင်တာကဒီခုနှစ်ချက်ထဲမှာကောင်းသောအဲဒီခုနှစ်ချက်မှာကောင်းလေဒီဥပဒေကပိုကောင်းတဲ့ဥပဒေဖြစ်လေလေဆိုတဲ့သဘောတရားပါကျွန်တော်တို့မျှော်လင့်ကြည့်ရတော့ဒီလိုအချက်လက်တွေပါနေမယ်ဆိုရင်တော့ဒါကတောင်းဆိုတဲ့လူအတွက်ကလည်းလွယ်ကူတဲ့เนาะဟိုဖြစ်နေတော့ဒါလွယ်လွယ်ကူဖြစ်နိုင်တဲ့တောင်းဆိုလို့ရနိုင်တဲ့ဥပဒေတစ်ခုဖြစ်လာမယ်လို့ကျွန်တော်ကမျှော်လင့်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဆိုတော့ခင်ဗျာဆရာတို့ဆိုလို့ရှင်လဲဒါဟိုဒီဥပဒေကြမ်းရေးဆွဲရေးတွေမှာဆရာတို့အနေနဲ့လဲဒါပါဝင်ပြီးတော့အကြံပေးတာမျိုးတွေဟိုတိုက်တွန်းတာမျိုးတွေလဲလှုပ်ဆောင်နေကြတာဆိုတဲ့အခါမှာခုနကတော့ဒါဒီဥပဒေကဆရာဆွေးနွေးသွားသလိုမျိုးဒီဥပဒေတဲမှာဒီနိုင်ငံတကာစံချိန်စံညွန်းသတ်မှတ်ချက်တွေနဲ့အဲကန့်ညီမှုရှိတဲ့ဥပဒေကြမ်းအဖြစ်ဒါပြင်ဆင်နေမှုအခြေအနေမျိုးတွေကိုဆရာတို့တွေးရတာမျိုးတွေများရှိမလားခင်ဗျာအဲသူတို့ခုနပြောတဲ့ဒီဟို RDI Law Right to Information Law မှာဒီ principle ခုနှစ်ခုကိုအခြေခံမယ်ဆိုတော့ကျွန်တော်တို့ရှိရရေးတဲ့ဥပဒေရေးတဲ့လူကလည်းသိမယ်ထင်ပါတယ်။ဒါပေမဲ့ဘယ်အဆင့်မှာဘယ်လောက်ထိကန့်ညီအောင်လုပ်မလဲဘယ်အဆင့်မှာလျှော့မလဲဘယ်အဆင့်မှာတုံးမလဲပေါ့နော်။အဲ့ဒီအပိုင်းတွေတော့ဟိုမှာတော့ဟိုလူတို့ပို့လျှော့ညှိရတယ်ရှိမယ်တင်တယ်။
နောက်တစ်ခုကတမ်းပြည့်တစ်ခုမှရှိနေတဲ့ဥပဒေပြည့်ရဲ့ဖွဲ့စည်းလွတ်တော်ပေါ့နော်နောက်တစ်ခါရှိနေတဲ့အစိုးရပေါ့သူတို့ကတော့တကယ်လူလူလလားနဲ့ပြည်သူတွေသိပိုင်ခွင့်ရှိတယ်ဆိုတော့အတိမတ်ပြည့်မှာလားပြည်သူတွေဒီဟိုအတိမတ်ပြည့်ပြီးတော့တောင်းလိုက်အောင်တကယ်ပြေးမှာလားပေါ့နော်အဲ့ဒီအခါမှာတခါလေးမှဟိုတာမရေရွလေးစဉ်းစားတဲ့အခါဒီမှာထင်ထင်ရှားရှားတွေ့ရတဲ့ချက်တရှိတယ်ဥမာကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတယောက်ကပြည်သူတယောက်ကဆိုပါစို့အဲသူကဝန်ကြီးဌာနတကူမေးတယ်အဲသူသိတဲ့ချင်တဲ့အချက်ကိုမေးတယ်ဒီဥပဒေရပါအချက်ကိုမေးတယ်အဲ့ဒီခါမှာအဲ့ဒီမေးတဲ့လူမေးတိုင်းဖြေမှာလားအဲ့ဒီမေးတဲ့လူကဘယ်လိုဖြေရမှာလဲဥမာနိုင်ငံသားဖြေရမှာလားပြည်သူဖြစ်နေပြီးရောလားမြန်မာနိုင်ငံမှာရောက်နေတဲ့မြည်ဒီမဆိုမေးလို့ရလားမြည်ဒီဖွဲ့စည်းရမဆိုမေးလို့ရလားဆိုတော့အဲ့လိုမျိုးတွေကလည်းအဲတီးကြပြဌာန်းထားဖို့လိုမယ်အဲ့ဒါလည်းပတ်သက်လို့လည်းအငင်းပွားစရာလည်းရှိဖို့လိုမယ်လို့ထင်တယ်ဥမာနိုင်ငံသားတယောက်ကမာဒီမာနေတယ်သူကမေးလိုက်ရောဖြေမှာလားမြန်မာနိုင်ငံသားစစ်စစ်မှာဖြေမှာလားပေါ့နော်အဲ့ဒီအချက်မျိုးတွေကလည်းအငင်းပွားစရာနဲ့တီးကြပြဌာန်းပေးစရာလိုမယ်လို့ထင်တယ်ဒါမဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီဥပဒေတွေပြဋ္ဌာန်းကြတဲ့အခါမှာသတင်းမီဒီယာဥပဒေတုံးကကျွန်တော်တို့ draft ရေးတဲ့အထွေထွေရဆိုရင်ကျွန်တော်တို့ကဘလောက်ပဲရေးရေးအဲ့ဒါကတွတ်တော်လူပေါ်လဲမှုတည်တယ်အဲ့ဒါလိုပဲရှင်းနေချေယုံရလူတွေပေါ်လဲမှုတည်တယ်သူတို့ကဒီတက်လာတဲ့ဥပဒေတစ်ခုကကြံတဲ့ဥပဒေနဲ့ညီစုံမှုရှိသလားမရှိဘူးလား overlapping တို့ contradiction တို့ရှိသလားလို့ကြည့်တယ်နောက်ချေအောင်ဥပဒေညီသားလည်းကြည့်တယ်ဆိုတော့အဲ့ဒီလူတွေကနေပြီးတော့ပြောင်းကျင်တဲ့ချက်များရှိတော့ကြောင်းနေနေကြောင်းသွားကြောင်းသွားလည်းရှိတယ်ဆိုတော့အဲ့ဒီဘန်းတွေကိုလည်းအောင်ဆက်ပြီးတော့သတိထားကြသိနေတယ်နောက်ဆုံးမှတကယ်တမ်းပြောတော့နောက်ဆုံးလွတ်တော်ကကြီးညာမဲ့ဥပဒေကြမ်းပုံစံကရေးကြည့်တယ်အဲ့ဒီဥပဒေကြမ်းပုံစံကြီးတကယ်ဖြစ်မဲ့ပုံစံပဲအခုကျွန်တော်ပြောနေကြတာကဖြစ်စေချင်တာတွေအကျန်းဆွဲလိုက်တဲ့ဟောမူတည်ပြောနေကြတာအဲ့ဒီရှင်းနေကြုံယူကပြန်ကြပြီးလွတ်တော်ကပြန်ဆင်းလာမယ်အပြည်သူကိုချပြလောက်မယ်ဒီဥပဒေကြမ်းကိုကျွန်တော်တို့ကမဲခွက်ပါလောက်မယ်ဆိုတဲ့အချိန်မှာပါတဲ့အချက်တွေကိုတခြားကြည့်ဖို့လိုမယ်အဲ့တော့ခုနကလိုတခြားဥပဒေနဲ့မညှိအောင်ဆိုလို့ရှိရင်ကျွန်တော်ရှိမှာကနာမည်ကျော်နာမည်ကြီးနေတဲ့ဥပမာဆိုပါစို့ Official Secret Act ဆိုဒီအင်္ဂလန်ကကျွန်တော်တို့အမွေရခဲ့တယ်ပြည်ထောင်စုကြီးအမွေရဟိုမှာတော့မရှိတော့ဘူးကျွန်တော်ရှိမှာရှိတယ်အိန္ဒိယမှာမရှိကျွန်တော်ကရှိရဲဆိုပါတော့အဲ့ဒီဥပဒေမျိုးတွေကရောဆက်ရှိနေမှာလားအဲ့ဒီဥပဒေနဲ့ဒီ RDI Law နဲ့ကြိုင်ဘယ်သူကလွှမ်းမိုးမှာလဲ RDI Law က Official Secret Act နိုင်ငံတော်ရှုတ်ချက်ဥပဒေကိုလွှမ်းမိုးမှာလားနိုင်ငံတော်ရှုတ်ချက်ဥပဒေက RDI လွှမ်းမိုးမှာလားအဲ့ဒါမျိုးတွေလည်းအဲသေချာစေစက်ကြည့်ကြဖို့လိုမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာပြီးတဲ့အခါမှာဒီဥပဒေကိုအဓိကဒါဟိုမောင်းနှင်ရမယ်အဖွဲ့အစည်းကတော့ဒါသတင်းအချက်အလက်ထုတ်ပြန်ရေးဆိုင်ရာကော်မရှင်လို့ပြောမလားဒါကော်မရှင်နာလို့ပြောမလားဒါမှမဟုတ်ဆိုလဲဒါကိုယ်ကဲရေးအဖွဲ့လို့ပြောမလားပေါ့နော်ဆိုတဲ့အခါမှာဒီအဖွဲ့အစည်းမျိုးကိုဒါဒီဥပဒေတွေနဲ့အညီပေါ့နော်ဖွဲ့စည်းတဲ့အဖွဲ့အစည်းတွေမှာဒါနိုင်ငံတကာတိုင်းပြည်တွေမှာဆိုလို့ရှိရင်လဲအဲ့တိုင်းပြည်တွေမှာပေါ့နော်အဲ့ဒီအဖွဲ့အစည်းမျိုးတွေကိုဘယ်လိုပုံစံမျိုးတွေဖွဲ့စည်းကြတာမျိုးတွေကိုအကိုတို့အနေနဲ့ဒါလေ့လာရတာမျိုးတွေရှိပါမလဲခင်ဗျဟိုတော့တော့ဟိုတနိုင်ငံနဲ့တနိုင်ငံလေးဟိုမတူကြတာတော့ဒါတော့ထုံးတာပေါ့နော်ဥပမာကျွန်တော်တို့တချို့နိုင်ငံတွေမှာဆိုလို့ရှိရင်အဲတော့ဟိုတမရကနိုမီနေလုပ်တယ်ပေါ့နိုမီနေဆိုတော့သူအဆိုပြုတယ်ပေါ့နော်ဒီဒီမျိုးအဆိုပြုတယ်ပြီးရင်လွှတ်တော်ကအဲ့နိုမီနေရှင်လုပ်တဲ့ဟာကိုသူကအကန့်ကွက်တယ်ဒါမှမဟုတ်လို့ရှိရင်လည်းအတည်ပြုပြီးတော့ဒီဒီအဖွဲ့ကိုဖွဲ့စည်းတယ်အဲတချို့နိုင်ငံတွေမှာကြတော့ဟိုလွှတ်တော်ကနေပြီးတော့ nominate လုပ်တယ်တမရက nominate လုပ်ပဲမရှိဘူးအလွှတ်တော်တော့ဘယ်သူတွေပါသင့်တယ်ဆိုတော့ဟို nominate လုပ်တယ်ပြီးရင်တမရကသူတို့ပါတဲ့လူတွေကိုသူကျွန်တော်တို့ဟိုအတည်ပြုပေးရတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးရှိခဲ့ရှိတယ်ဟောတချို့တိုင်းပြည်ကြောင်တော့မျှပြီးတယ်တမရကသူလူထဲကဟိုသူစိတ်ချရတဲ့ဒါမှမဟုတ်သူဂျုံကြည်ရတဲ့လူအလုံးလုံးမဲ့လူတယောက်ကိုထည့်တယ်အဲ့လိုပဲခံထားလိုက်အဲ့လိုမျိုးဝိုင်းပြီးတော့ထည့်ကြတယ်ပြီးတော့မှအဲ့ဒါကိုနောက်ဆုံးတော့ဘယ်သူကဟိုဘယ်သူပဲလှည့်လဲဆိုတော့လွှတ်တော်ရဲ့အတည်ပြုမှုကိုပဲပြန်သွားတယ်ဆိုတာမျိုးရှိတယ်ဒါကတော့သူတို့ detail သွားမယ်ဟိုဖြစ်စင်ပေါ့နော် process ပေါ့တရားကိုဘယ်လိုရွေးချယ်လုပ်မလဲဆိုတဲ့ဟာအဲ့ဒါကတနိုင်ငံနဲ့နိုင်ငံနည်းနည်း क्वे ပြမှုတော့ရှိနေမယ်အဲဒါမဲ့ဟိုကျွန်တော်တို့နှစ်သက်သဘောကြားတဲ့ပုံစံကိုပြောလို့ရှိရင်တော့ခုနလိုမျိုးအဲကျွန်တော်တို့ဟိုလွတ်တော်ဘက်ကနေပြီးတော့ဘာလို့ကျွန်တော်ကပြည်သူကလွတ်တော်ဒီဟိုဟာလောက်တာတော့ကျွန်တော်လွတ်တော်ဆိုတာဟောဒီမိုကရေစီဆိုတော့အဲ့တော့သူတို့ကိုကနေပြီးတော့ရွေးချယ်ပြီးတော့တင်မြှောက်တဲ့ဟာကိုဟိုနိုင်ငံတော်သမ္မတကနေပြီးတော့အတီးပြည့်ပုံစံမျိုးအများကောင်းမလားဆိုတာမျိုးရှိတယ်။ဒါပေမဲ့အဓိကတော့တကယ်လို့လို့ပေါ့ပါ။သူတို့ဘယ်လိုပုံစံမျိုးနဲ့လဲလို့လို့ဟိုဒီလိုပုံစံမဟုတ်ပေမဲ့လည်းအလုပ်ဖြစ်နေအဖွဲ့လည်းအများကြီးတော့ရှိရောရှိပါရဲ့ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဟုတ်။ပြီးတော့ဆရာတို့တခုဒီကော်မရှင်နဲ့သတင်းချက်လက်ရယူပိုင်ခွင့်ဆိုင်ရာဒါကော်မရှင်အနေနဲ့ပေါ့နော်။ဟိုကျွန်တော်တို့တိုင်းပြည်မှာတော့ဒီလိုကော်မရှင်မျိုးဖွဲ့လိုက်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့တမိုင်းအမွေအရာဒါအစိုးရအဖွဲ့က nominate လုပ်တဲ့လူတွေအကြံပြုတဲ့သူတွေပါဝင်လာတာမျိုးတွေပါမျိုးတွေကြောင့်မလို့ဒီအဖွဲ့အစည်းတွေရဲ့ဂုဏ်သိက္ခာပိုင်းမှာမေခွန်းထုတ်ခံရတာတွေဝေဖန်ခံရတာမျိုးတွေပေါ့နော်ဒီလိုမျိုးအတွေ့တမိုင်းအတွေ့အကြုံတွေကလည်းကျွန်တော်တို့မှာအများအပြားရှိတော့ဥမာဒီဥပဒေကြမ်းအတည်ပြုပြီးလို့ပေါ်ပေါက်လာမဲ့ကော်မရှင်အနေနဲ့ဘလောက်ထိလွတ်လပ်စွာဒါရက်တည်ပြီးတဲ့အခါမှာလွတ်လပ်စွာရက်တည်ပြီးတဲ့အခါမှာဆိုလို့ရှိရင်လည်းလွတ်လပ်စွာရက်တည်ပြီးတော့အလုံးမဖြစ်
ဖြစ်ဘူးဆိုလို့ရှင်လေမဖြစ်ပြန်ဘူးပေါ့နော်ဆိုတဲ့အခါမှာဒီဟိုကောင်းမွန်ပြည့်စုံတဲ့ကော်မတီတရက်သတင်းထုတ်ပြန်ရေးကော်မတီတရက်ဖြစ်ဖို့ဟာအတွက်ဆိုလို့ရှင်ရောဆရာတို့အနေနဲ့ဘာတွေအကြံပြုချင်တာမျိုးတွေရှိပါမလဲခင်ဗျာဆရာအဲ့တော့ဒီသူကကော်မတီတွေကော်မရှင်တော်တော်လေးကိုအခေါ်အော်လေးလည်းအင်္ဂလိပ်ကမွေးစားပြီးတော့သုံးနေကြတကယ်တော့ information commission လို့ပဲအများစုကခေါ်လို့ရှိတယ်အော်အဲ့ဒါကိုလွှတ်တော်အဆိုပြုတမလကအတိမပြည်သုံးလဲတမလက nomination တင်လွှတ်တော်ကပြုပါတော့အဲ့ပုံစံမျိုးရှိနေပါတယ်ဒါပေမဲ့တကယ်အခြေခံပြန်ကြည့်မယ်ဆိုရင်တော့အစိုးရဘာတွေလုပ်နေလဲဆိုတာကိုပြည်သူကသိကြမှာအဲ့တော့အဲ့ဒီအစိုးရဘာတွေလုပ်နေလို့ပြည်သူကသိကြလို့မေးတဲ့အခါမှာအစိုးရကပဲပန်းဖြတ်ပြီးတော့ဒါကိုဖြေမယ်ဒါကိုမဖြေဘူးလို့ပြောတော့တရားမှမဟုတ်ဘူးအဲ့ဒါကြောင့်မလို့ဒီအစိုးရစောသားပါဆိုဝန်ကြီးဌာနဒီကပါလာမယ်ဆိုပါစို့ဝင်ထားရပါလာရဆိုလို့ရှိရင် तू ကကက်ဘိနက်ထဲမှာအစိုးရဖွဲ့ရရှိတာအစိုးရဖွဲ့ရလူကပဲမဖြည့်ဘူးဖြည့်မယ်မဖြည့်ခြင်းဘူးဖြည့်ခြင်းလို့ဆုံးဖြတ်မယ်ဆိုရင်တော့အဲ့ဒါသဘောမကျလာဘူးအဲ့ဒါမျိုးပြည်သူရတဲ့လက်ခံမှာမဟုတ်ဘူးရေရှည်မှာလည်းအလားလာကောင်းတယ်ပဲမရှိလို့ထင်တယ်တော့ကျွန်တော်တို့အမြင်မှာတော့လွှတ်တော်အပဲဟိုစားအဲ့ဒီရွေးချယ်မှုကိုစားစားနိုင်ငံတော်သမ္မတအပဲစားစားတကယ်ဆိုရင်တော့ပြည်သူရဲ့အမြင်မှာတကယ်ကိုလွတ်လပ်တဲ့ဟိုအစိုးရရဲ့ဩဇာလွှမ်းမှုဟိုတမရရဲ့ဩဇာလွှမ်းမှုနဲ့ကင်းတဲ့လွတ်လပ်လာဆုံးဖြတ်လို့ရတဲ့ရွေးချယ်တဲ့ကော်မရှင်မျိုးဖြစ်စေ။ Oh sorry ရွေးချယ်မှုလေး information commission မျိုးဖြစ်စေချင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာ။ပြီးတော့ခင်ဗျာဟုတ်ပါပြီ။ဒီကျွန်တော်တို့ကဒါလွတ်လပ်စွာသတင်းအချက်လက်တွေရယူပိုင်ခွင့်ဆိုင်ရာဥပဒေပေါ့နော်။ဆိုတဲ့အခါမှာဒါတာမန်အဖြစ်ပြည်သူတယောက်အနေနဲ့ဆိုရင်သူကတာမန်ပြည်သူတယောက်အနေနဲ့ဘလို့သတင်းအချက်လက်မျိုးကစတင်ပြီးတော့ဘလို့သတင်းအချက်လက်မျိုးတွေအထီကိုဘလို့နီးလန်းအနေနဲ့အသုံးချပြီးတော့သူတို့ကသိပိုင်ခွင့်ရှိမှလဲပေါ့ဒီဥပဒေချမ်းအရအဲ့ဟာမှာဆိုလို့ရှိရင်အကိုတို့အနေနဲ့ဗာပြောလို့ရနိုင်တာမရှိမလဲအဓိကတော့ဟိုလူဆိုရင်ပေါ့နော်ဒါအခြေခံသဘောကြောင်းတယ်ဆိုတော့ဘယ်သူမှဆိုခုနပြောတဲ့နိုင်ငံသားဟုတ်ခြင်းမဟုတ်ခြင်းတော့ပေါ့အပါဝင်ဒါတော့အငင်းကုန်တသက်တကူပေါ့အဲဒီသတင်းချက်လက်ကိုတောင်းတော့မယ်ဆိုလို့ရှိရင် तू သိကျင်တဲ့အားလုံးကို तू တောင်းဝင်ရှိတယ်ဒါပထမအခြေခံချက်ကတော့ဒီသူ့ရဲ့ဟိုဒီယူဆချက်ကပေါ့နော်ဟိုဘယ်ဟာမှမဆို तू တောင်းဝင်ရှိတယ်အဲ့တော့အဲ့ဒီတောင်းဆိုတဲ့အရာဒီအများပြည်သူအကျိုးစီးပွားကိုထိခိုက်နိုင်တဲ့ကိစ္စမျိုးတိုင်းပြည်ရဲ့အန္တရာယ်ကိုကြောက်ရွံ့နိုင်တဲ့ကိစ္စမျိုးခုနလိုသတ်မှတ်ထားတဲ့ဥပဒေထဲမှာပါတဲ့ချွင်းချက်ပေါ့နော်ကျွန်တော်ဒီနေရာမှာလျှို့ဝှက်လို့မတော့ကျွန်တော်ချွင်းချက်လို့သုံးတယ်သဘောကတူတူပဲအဲ့တော့အဲ့ဒီချွင်းချက်ကလွဲလို့ရှိရင်ဂျန်တဲ့ဟာကိုသူတောင်းဝင်ရှိတယ်ရှိတယ်အဲ့ဒါကိုဘယ်လိုတောင်းဝင်ရှိလဲဆိုတော့ तू နဲ့သက်ဆိုင်ရာသူဌာနအစိုးရဌာနတခုခုမှာထပါတော့ तू ကမြေစင်းနဲ့ပတ်သက်ပြီးသိကြတယ်အဲ့ဆိုလို့ရှိရင် तू မြေစင်းဟောမှာ तू တွားပြီးတော့မြို့နယ်အစင်မှာဖြစ်ဖြစ် तू တွားပြီးမေးခွင့်ရှိအောင်ရှိလိမ့်မယ်ဒါပေမဲ့ तू မေးရတာဘာလဲဆိုတော့ तू ကိုသူသိရမယ်တကယ်လို့ तू မသိဘူးဆိုလို့ရှိရင်လည်း तू ကိုကူညီပေးရမယ်ဒီတရင်ချက်လက်ရမိကလေးတော့အဲ့တော့အာလာမေးတယ်ကိုမေးရအောင်ကိုမသိကောင်းမသိရကောင်းလားဆိုပြီးသူငါ့ကိုအော်လွတ်တာမျိုးအဲ့တော့မရှိရဘူးဒါတော့တဖြည်းဖြည်းနဲ့ကြည့်ယူရမယ်ဟာတခုပေါ့နော်အဲ့ကြောင့်အချင်းယူရလို့ပြောတာပါအဲ့တော့ तू သွားတောင်းမယ်ဒီတရင်ချက်လက်ကိုအဲ့တော့ तू တရင်ချက်လက်ကိုဘယ်လိုတောင်းမလဲဆိုရင်နီးလန်းနေမှာလဲအစဉ်ပြေဆုံးနီးလန်းနေကိုစဉ်းစားရမှာဥပမာဖောင်နဲ့ तू တောင်းခိုင်းမှာလားဒါမှမဟုတ်လေ तू ကဟိုကျွန်တော်တို့အီးမေးလ်ပဲတောင်းနေတယ်ဆိုရင်ရောဖြစ်နိုင်မှာလားပေါ့နော်အဲ့ဒါကိုလက်ခံပေးနိုင်မှာfirst နောက်ဆုံးသူစာကြီးဖို့အတွက်ခက်ခဲရှိမယ်အဲ့တော့စာကြီးဖို့ခက်ခဲရှိမယ်အခါကျတော့ကျွန်တော်တို့ကသူ့ကိုသူစောင်းနေတဲ့ဟာအကြောင်းအရာတေးစာမေးပြီးတော့ကူညီပြီးတော့ရေးသားပြီးတောင်းပေးရမျိုးလုပ်မယ်အဲ့တော့မေးကစာတော်မရေးတဲ့ဘက်နဲ့ဒီသတင်းချက်လက်ဘာလို့တောင်းမှလဲဆိုတော့သူသိကျင်တာဒါသူ့အခွင့်အရေးပေါ့နော်တခွက်ကဒါသူ့အိမ်ကလူပြန်ပြောစင်တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ဆိုတော့အဲ့လိုအနေအားဒီမှာအစသူဒီစပြီးတော့စတောင်းပြီဆိုပြီးရောက်လာတဲ့အချိန်ကနေစပြီးတော့သူသတင်းချက်လက်ကိုရသွားတဲ့အချိန်နေအထိကိုသူတေးသေးချာချာဟိုအစင်ပြပြဖြစ်အောင်လုပ်စူးစမ်းပေးရမယ်ရက်တွေသတ်မှတ်ပေးရမယ်ဒီသတင်းချက်လက်တောင်းနေဘယ်ရက်မှနောက်ဆုံးတိုင်းပြန်လာယူပါဆိုတာမျိုးပေးရမယ်မပေးနိုင်ဘူးရှာလို့မရဘူးဆိုရင်လည်းဘယ်နှစ်ရက်လောက်အချိန်ထပ်ပေးပါဆိုတာမျိုးသူ့ကိုပြန်အကြောင်းပြန်ရမယ်အဲ့တော့ဟိုဒီမှာလဲကျွန်တော်တို့နိုင်ငံတကာမှာဟိုတုံးတဲ့ပုံမှာဟိုကျွန်တော်ဆွေးနွေးနေတဲ့ကိစ္စရှိရသူတို့တချို့ကပြောတာဒီမှတ်ပုံတွေဘာအောင်ပေးစရာမလိုဘူးတောင်းမယ်အကြောင်းရင်းလည်းပြောစရာမလိုဘူးဒါမျိုးကိုသူတို့ပြောတယ်ဒါပေမဲ့ပြောတောင်းကျင်တဲ့သတင်းချက်လက်ကိုတိစားပြောပါဘာလို့တောင်းဖို့အကြောင်းရင်းကိုတော့မလိုရလဲဆိုတော့အကြောင်းရင်းတစ်ခုစီတစုံတယောက်ရဲ့ဒီဟိုပါဘောနော်ပြောချင်တာဟိုတခြားကိစ္စတစ်ခုနဲ့တွားပြီးတော့ညှိရဆိုလို့ချင်းအဲ့တရင်ချက်လို့မပေးဘဲနဲ့ဖြက်စီးပြစ်လိုက်တာမျိုးအချိန်ဆွဲရမျိုးဖြစ်နိုင်တာဆိုလို့ပေါ့အကြောင်းချက်ကိုပေးစရာမလိုဘူးလို့တော့တချို့ကပြောကြတယ်မဟုတ်ပုံနေနေပါပေးစရာမလိုမဟုတ်ပုံနေပြလဲဟိုကျွန်တော်ခုနနိုင်ငံသားဆိုလို့ချင်းမဟုတ်ပုံနေပါလုံရင်လုံမှာပေါ့ဒါပေမဲ့လူတိုင်းဆိုရင်တော့လူကျမတော့လုံမှာပေါ့ဒီလိုအကြောင်းအရာတွေရှိပါအဓိကတော့တောင်းတဲ့လူကိုအစဉ်ပြေပြေဖြစ်အောင်လုပ်ပေးရမယ်အဲဟိုဒီအတွက်လည်းအချိန်နေလဲလုံမှာပါတော့ကျွန်တော်တို့ကလည်းအတိအမှန်ပြူထားပါတယ်ဟိုကျွန်တော်ရဲ့အခြေအနေဖြစ်နာဖြတ်သန်းလာခဲ့အခြေအနေနဲ့ဒီအခြေအနေတစ်ခုကိုရောက်ဖို့တော့တော်တော်လေးတော့အချိန်တော်ယူရအောင်ပါပေါ့နော်ဒါပေမဲ့အဓိကကတော့ဒီဥပဒေကမှပါစေချင်တာကတော့ချောချောမွေ့ဖြစ်ရမယ်
တောင်းရမယ်ဒီလိုတောင်းလို့လေဒီလိုတရားကိုအနေရတဆုံးတရားမလောက်အောင်ဆိုတဲ့ဟာမျိုးတော့ရှိရမယ်ဆိုတဲ့ဟာမျိုးလေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဆိုတော့ခင်ဗျာဒီဥပဒေကျမ်းသာတကယ်လို့အသက်ဝင်ခဲ့မယ်ဆိုလို့ရှိရင်ရောဆရာဒါနိုင်ငံသားတာမန်နိုင်ငံသားတယောက်ကစပြီးတဲ့အခါမှာဟိုဘလို့အကျိုးခံစားမှုမျိုးကိုအဓိကအပြင်ဟိုထင်သာမြင်သာရှိရှိရရှိလာနိုင်မယ်လို့ရောဆရာအနေနဲ့ထင်ပါလေဗျာဆရာဒီနိုင်ငံသားအနေနဲ့ကောသတင်းသမားတွေအနေနဲ့ကောကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကအဓိကရည်ချက်ကကိုယ့်ရဲ့ taxpayer ရဲ့ပတ်စံလေးအခွန်ဆောင်တဲ့ပတ်စံလေးကိုယူပြီးတော့တုံးထားတဲ့အစိုးရကိုယ်ဆန္ဒမဲယူထားတဲ့အစိုးရဘာလို့နေတယ်လဲသူလုံးနေတဲ့ကိစ္စတွေကိုသိကျင်တယ်ဆိုတော့အခြေခံအပြင်တော့ဟိုရေပူရပြန်လို့သိအောင်ပါဒါမဲ့ပြန်တမန်ပြည်သူတွေကြာရင်တော့သူတို့သိကျင်တာတော့အမျိုးစုံရှိနေတယ်ခုနကမေးတဲ့နီးလမ်းတွေကလည်းဟိုလွယ်လမ်းများလွယ်အောင်အစီအမံလားအစီအမံအောင်မေးတဲ့နီးလမ်းရှိရမယ်ဖြေတဲ့ဖြေပုံဖြေနည်းကလည်းမြန်မြန်ဆန်ဆန်နဲ့မနှောင့်နှေးပဲဖြေအောင်ဖြေအောင်ပါနော်အော်အဲ့ဒီခါကျရင်တော့တန်တိပိသားတွေကအဓိကတော့ transparency ရှိရမယ်ရှိအောင်ပြောတာဘာကြောင့်လဲဆိုတော့ဒီအစိုးရတက်ကတန်တိပိသားတွေယုံကြည်အားလောက်တဲ့အစိုးရဟုတ်သလားဆိုတော့ဟိုပန်းနိုင်ရောက်သွားလိမ့်မယ်။ငါဒီအစိုးရယုံရတာပဲ။ तू ကအချက်လက်ကိုမှန်မှန်ကန်ပေးတာပဲ။အဲ तू မှာဖုံးကွက်ထားတာတော်တော်နဲတာပဲ။စသဖြင့်အဲ့လိုရမယ်။နောက်တစ်ခုကတကယ်တမ်းပြောရင်တော့ဟိုတန်တိပိသားတွေပြည်သူတွေမသိမဆိုလို့ပါပြောကြရင်မယ်။သတင်းသမားတွေကပဲ RTI ကိုအသုံးများလာကြမှာပါ။အမှဆိုကျွန်တော်တို့ investigative reporting ရတဲ့ခါမှာမြေတိုင်းဌာနမှာ information တောင်းအောင်တောင်းမယ်ဒါမှမဟုတ်ဝန်ကြီးဌာနတစ်ခုမှာရှိတဲ့ tender တစ်ခုနဲ့ပတ်သက်တဲ့အချက်အလက်တွေကိုတောင်းတင်တောင်းမယ်အဲ့ဒါမျိုးတွေကြတော့ဖုံးကွယ်ထားလို့မရတော့ဘူးဆိုတဲ့အခြေအနေဖြစ်လာမှာအဲ့ဒါကြောင့်မလို့သတင်းတွေရလဲပို့ပြီးတော့ဒီပွင့်လင်းမြင်သာတဲ့သတင်းတွေဖြစ်လာမယ်ပြည်သူတွေကိုအကျိုးပြည့်တဲ့သတင်းတွေဖြစ်လာမှာဒီ hari အားလုံးရဲ့နောက်ကမှာတော့ public interest ဆိုတာပဲရှိနေတာ public interest ပဲရှိမှာပါဒါတခုတော့ရှိတယ်ဥပမာလုံခြုံရေးအချုပ်အခြာအလားကြည့်ပါခြင်းမကြည့်ပါခြင်းပေါ့အဲ့ဒါမျိုးတွေကိုတော့ဘလောက်ထိကျွန်တော်တို့ကဟိုနှိမ်ထားမလဲသုံးလို့လဲအဲ့ဒီဟောဘလောက်ထိမြင့်ထားမလဲအဲ့ဒါကတော့နိုင်ငံတကာဆန္ဒနဲ့ကြည့်ပြီးတော့လုပ်တင်လို့ထင်တယ်ကျွန်တော်နိုင်ငံအခြေအနေနဲ့ကြည့်ရမှာနိုင်ငံတကာဆန္ဒကြည့်ရမှာကောမှာအမြင့်ဆုံးဆိုတဲ့အဆင့်လဲရခြင်းမှာရမှာအနည်းဆုံးအချိန်နဲ့မဖြစ်အောင်ပါနော်အဲ့ဒါတော့ချိန်ဆမလို့ပဲထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဆိုတော့ခင်ဗျာဒါနောက်ဆုံးအနေနဲ့ကတော့ပေါ့နော်ပေါ့နော်ဒီသတင်းချက်လက်များဒါရယူခွင့်ဆိုင်ရာဥပဒေကျမ်းနဲ့ပတ်သက်ပြီးတဲ့အခါမှာဒီဥပဒေကျမ်းနဲ့မှာပဲပါဝင်တဲ့အဲဒီဥပဒေကျမ်းနဲ့ပတ်သက်ပြီးတော့ပဲပေါ့နော်ဒါနိုင်ငံတကာပညာရှင်တွေကအကြံပြုချက်တွေကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာတော့ဒါနိုင်ငံသားတယောက်ချင်းစီအနေနဲ့ဒါဟို internet web portal လို့ဟာမျိုးတွေကနေပြီးတော့ဒါသတင်းချက်လက်တွေကိုဒါနေတူဟာအချိန်နဲ့တပြေးညီရယူပြီးတော့သိကျင်တဲ့ဟာကိုဥပမာဟို Google search engine တွေလို့ပေါ့နော်ဒါအသုံးပြုပြီးတော့ရှာဖွေနိုင်မှုအထည်အိုကိုပြုလုပ်ဖို့ဆိုတဲ့အကြံပြုချက်မျိုးတွေလည်းပါဝင်နေတာကိုကျွန်တော်တို့တွေ့ရတယ်ခင်ဗျာဆိုတဲ့အခါမှာရောနိုင်ငံတကာတိုင်းပြည်တွေရဲ့အတွေ့အကြုံတွေနဲ့သူတို့တွေရဲ့ဒီသတင်းအချက်အလက်စီစဉ်မှုပုံစံတွေကိုဖန်ပြီးပညာကိုအားပြုပြီးတဲ့အခါမှာဖန်တီးပေးထားမှုအခြေအနေတွေပေါ့နော်အဲ့ဟာမျိုးတွေနဲ့နှိုင်းယှဉ်ပြီးတော့ဆိုရင်ရောအခုအနေနဲ့ဒါဟိုဒီဥပဒေရဲ့အဲ့ဟာပေါ်ပေါက်လာမဲ့လုပ်ငန်းစဉ်တွေကိုဘယ်လိုမျိုးတွေများဖြစ်စေဖို့အတွက်အကြံပြုချင်တာမျိုးရှိလဲဒီကကျွန်တော်အဲ့ဒီဟို digitalization ပေါ့နော်ဒီနေရာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အခုကသတင်းချက်လက်လို့ပြောတယ်ပြောရင်အဲ့သတင်းချက်လက်ကဘယ်ကသတင်းချက်လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံတော်အစိုးရမှာရှိနေတဲ့သတင်းချက်လက်နိုင်ငံတော်အစိုးရဆိုတာတော့အုပ်ချုပ်ရေးတရားစီရင်ဥပဒေပြည်စားသဖြင့်ပေါ့နော်ဒီခန္ဓာကြီးမှာရှိတဲ့သတင်းချက်လက်တွေဟောဒီသတင်းချက်လက်တွေကကျွန်တော်တို့ဒီအများရန် paper work ကိုအများရန်သုံးခဲ့တယ်သုံးခဲ့ဆိုတော့ကျွန်တော်တို့ဒီဟိုတစ်ခုခုရှာခြင်းနဲ့ဆိုရင်နော်ဟိုတန်ကြီးကြိုင်နဲ့ပြီးတော့ယူဖွင့်အထက်မှဟိုတက်နေတဲ့စာရွက်တွေကိုလန်လောရှာရတဲ့ဒုက္ခတွေကအများရန်ဟိုရှိတယ်ဘာကြောင့်လဲဆိုသတင်းချက်လက်ဆိုတာဒီဟိုအနာအတိတ်ကိုရှာတာပေါ့နော်ဖြစ်ပြီးသွားတဲ့ဟာကိုဒါမှမဟုတ်ဖြစ်နေစေတောင်ဖြစ်ပြီးသွားတဲ့ဟာတကူကိုသိချင်လို့ရှာတယ်။ရှာတဲ့အခါကျတော့ဒီသတင်းချက်လက်တွေနဲ့ပတ်သက်လို့ရှိရင်တော့သူကဒီခုန digitalization ပေါ့နော်ဒီဟာကိုပြန်ပြီးတော့ဒီ electronic ပုံစံမျိုးနဲ့ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်တော့သူကသူ့မှာအချိန်တိုင်းတာတည်းရတော့သူတို့အချိန်ယူရတာမျိုးရှိတယ်။ဒီဖြစ်စင်မှာပေါ့နော်။ဆိုတော့ဒီဟာတကူပေါ့။အဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီမှာဟိုကျွန်တော်တို့ဒီသတင်းချက်လက်နဲ့ user နဲ့ make ဖက်လို့ပြောလို့ရတယ်။သူမရှိရင်လည်းကိုမဖြစ်ကိုမရှိနေသူမဖြစ်ဆိုတာ open data ကိစ္စပေါ့နော်ဆိုတော့ open data ရဲ့သဘောကလေ तू ကဒီသတင်းချက်လက်ပွင့်လင်းမြင်သာမှုကိုဥသာပြရပေါ့ तू ကနည်းနည်းလေးပဲကြွာသွားတာဗာလဲဆိုတော့ open data ရဲ့သဘောကဟို तू ကတော့ဟိုဘက်ကဖွင့်ချထားတဲ့သတင်းချက်လက်တွေကိုဟိုဖွင့်ပေးထားတဲ့သတင်းချက်လက်တွေကို तू ကယူလို့ရတယ်ကျွန်တော်တို့ကကြတော့ဖွင့်မဖွင့်ဖွင့်သွားပြီးတော့တောင်းမယ်ပေါ့နော်ကိုသိတဲ့သတင်းချက်လက်ကိုတောင်းမယ်ဆိုတဲ့ဟာမျိုးနဲ့ဒါပေမဲ့သူတို့ကတယောက်နဲ့တယောက်တော့ပြန်လဲတော့သူထိစပ်မှုတွေတော့ရှိပါတယ်အဲ့ဟာဟိုသူဘယ်သူမှပြစ်ပယ်လို့မရဘူးအားလုံးအတူတူပဲရေးကြည့်ရအဲ့တော့ဒီဖြစ်စင်မှာဆိုလို့ရှိရင်ကျွန်တော်တို့ဘာကိုပြန်ကြည့်စင်လဲဆိုတော့လက်ရှိဒီဟို infrastructure တွေပေါ့နော်ဒီအစားအဟုတ်ဒီစနစ်မှာရှိရဲ့ကျွန်တော်တို့ရဲ့ facility နော်ဟို computer တွေသုံးနိုင်မှုမီးမှန်မှန်စပြီးတော့အဲ့ဒါလေးပုံမှာကြည့်ပြီးမှကျွန်တော်ကဒါဆိုရင်ဒီလိုဟာတွေကိုမြင်မြန်ဆန်ဆန်ပြီးနိုင်အောင်လို့ဘယ်လိုမျိုးနည်းလုပ်မှာ
အဲ့ကျွန်တော်သိကြတယ် email နဲ့တောင်းတယ်ကျွန်တော်က email နဲ့ပြန်လိုချင်တယ်ဆိုရင်ကျွန်တော်ဒီအနည်းဆုံး electronic form ရမှာရမယ်ဒါက PDF နဲ့ဖြစ်ပဲ Word နဲ့ဖြစ်ပဲ Excel နဲ့ဖြစ်တခုဖြစ်ရမယ်ဆိုတော့အဲ့လိုအဟာမျိုးတွေရှိပြီးသားဒီ paperwork တွေ hard copy တွေ document တွေကိုဒီလိုပုံစံမျိုးဖြစ်အောင်အချိန်ဘယ်လောက်ယူမလဲဆိုတာရှိတယ်ဆိုတော့အဲ့ဒါဒီမတိုင်ခင်အဲ့ဒါတွေကိုပေးဖို့အတွက်ဆန္ဒရှိလာအောင်ဘယ်လောက်ထိအချိန်ယူပြီးတော့သူတို့ကိုအဲကျွန်တော်တို့ဟိုအားပေးမလဲဒါမှမဟုတ်လဲအတိပေးမလဲဆိုတော့ဟိုအတိပညာမြင့်တယ်မလဲဆိုတော့ကိစ္စတွေတော်တော်လေးယူရမယ့်အချိန်ယူရမယ့်ဟာတွေပိုင်းတော့ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာနဲ့ပတ်သက်လို့ရှိရင်ဒါတော့မဖြစ်မနေလောက်တော့လောက်ရမယ်တိုးတော်လဲအချိန်လေးနေပေါ့နော်ဟိုတိုင်းဖရိမ်တွေတတ်တတ်မှန်မှန်လေးလောက်သွားရင်တော့တော်တော်တော့အတိုင်းအတိုင်းရအောင်ဖြစ်လာတော့ဒီဟာဟုတ်ကဲ့ပါခင်ဗျာဆိုတော့ခင်ဗျာဒါဒီအခုလက်ရှိဒါလော်တော်ရီကိုမကြခင်မှာဥပဒေကြမ်းအနေနဲ့ရောက်ရှိလာတော့မယ်ဒါသတင်းချက်လက်များကိုဒီရပိုင်ခွင့်ဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ပြည်သူတွေရဲ့အကျိုးစီးပွားပေါ်ထွန်းဖို့အတွက်အကောင်းဆုံးဥပဒေကြမ်းတစ်ခုအနေနဲ့ဖြစ်ဖို့ပြည်သူတွေကနေပြီးတော့လက်လန်းမိတဲ့အသုံးဝင်တဲ့ဥပဒေတရက်ဖြစ်ပေါ်လာဖို့အတွက်ဆိုရင်တော့ဒါဆရာအနေနဲ့ဆိုရင်နောက်ဆုံးဒါလက်ရှိအစိုးရလွှတ်တော်တို့ကိုဗားရင်းများအကြံပြုတိုက်တွန်းချင်တာမျိုးတွေရှိပါအောင်မလဲခင်ဗျာဆရာဗျာအခုနကကျွန်တော်တို့ဒီ RTI ဥပဒေထဲမှာရှိတဲ့ပြဋ္ဌာန်းချက်တွေပေါ့နော်ခုနက principle ခုနှစ်ခုကိုအခြေခံတဲ့ပိုင်းတွေရှိပါတယ်နောက်တစ်ခုကကျွန်တော်နိုင်ငံရဲ့ development ဘယ်ဆင်းရောက်ပြီလဲပေါ့နော်ဥပမာကျွန်တော်တို့က electronic data တွေပြည့်ပြည့်စုံစုံရှိပြီလား winter တွေအားလုံးမှာရော website တွေမှာသူတို့ဟိုတကယ်ကိုဟို dynamic website ဖြစ်အောင်သုံးကြပြီလားပေါ့နော်နောက်တစ်ခုကတော့ကျွန်တော်ကသတင်းချက်ကိုပြောလို့ရှိရင်အစိုးရဌာနတွေအနေနဲ့သတင်းထုတ်ပြန်ကြရမယ့်တာဝန်တော့ရှိပြီလားသူတို့မှာ proactive news ဆိုတာရယ် reactive news ဆိုတာရယ်နှစ်မျိုးရှိနေတယ် proactive information reactive information ပေါ့သူကသူတို့ကလာမတောင်းဘဲနဲ့ခုန open data လိုပဲအချိန်မီးလာကြည့်လို့ရတယ်ဟိုဆွဲငင်ယူပြီးတော့ကြည့်လို့ရတယ်စာရောစာတမ်းဖြစ်စေ electronic version နဲ့အချက်လက်တွေဖြစ်စေအဲ့ဒါလည်းရှိရမှာတပိုင်းနောက်တစ်ခုကတော့လာပြီးမှလာတောင်းမှပြောပြရမှာဟာတပိုင်းမှာဒါပေမဲ့ loss မှာကျွန်တော်တို့ကတော့မြင်တာနှစ်အနည်းငယ်အတွင်းမှာဆိုတော့လာတောင်းမှထုတ်ပြတဲ့ဟာမျိုးဆိုတော့အစ်စ်မဲကျွန်တော်နိုင်ငံရဲ့ development chain တွေကရှိအောင်မယ်ခုနက electronic version နဲ့ data တွေတော်တော်များကိုတင်ထားပြီးသား open data ရှိနေပြီလူတွေကသွားပြီးတော့ access လုပ်လိုက်ရင်မယ်ဆိုတာမျိုးကတော့အဲ့ဒီဘက်ကနည်းဦးမယ်လို့ထင်တယ်ဒါပေမဲ့ဂျေဘူးယားလမ်းကြောင်း general trend ကိုကြည့်မယ်ဆိုရင်တော့တဖြည်းဖြည်းနဲ့ open data များလာမယ်အဲလာမိမှဖြစ်တဲ့ reactive information ကနည်းလာမယ်သဘောရှိပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဆရာပြန်လာကြပါကျေးဇူးပါဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဒါကတော့မကြခင်မှာဒါလွတ်တော်ရေရှိကိုရောက်ရှိလာတော့မဲ့ဒီသတင်းချက်လက်များရယူခွင့်ဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီးတဲ့အခါမှာကျွန်တော်တို့ဒါမြန်မာသတင်းမီဒီယာကောင်စီကအတွင်းရေးမှူးဆရာဦးတရာစောနောက်တစ်ခါပြည်ကြီးခင်ရပ်ဖက်လူမှုအဖွဲ့အစည်းကအစီအစဉ်မန်နေဂျာဦးတန့်လွင်ထုတို့ကိုကျွန်တော်တို့ဒါဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးခဲ့ကြတာဖြစ်ပါတယ်ခင်ဗျမြန်မာရုံမြင့်တန်ကြားရဲ့မျက်မှောက်ရသုံးသက်ဆရာအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျ